စကားလေးခဏပြောလို့ရမလားဗျာ။ယေကိုယေရှုကိုလက်ခံယုံကြည်မယ်ဆိုရင်အခက်အခဲပြဿနာတွေထဲကလွတ်ယုံနေမှာမဟုတ်ဘူး။ခုဘဝနဲ့နောက်ဘဝတိုင်းကိုငရဲတွေကလွတ်မြောက်မှာဖြစ်တဲ့ယေကိုအဲ့ဒီယေရှုကိုမလိုချင်ဘူးလား။ဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်မလို့အသိဘူးဗျာဒီလိုလေအလကားလုပ်ပြီးလုပ်နေကြတယ်ကို့ဘာသာကိုကောင်းအောင်နေနိုင်ပြီးတာပဲကောင်းတာလုပ်ရင်ကောင်းတာဖြစ်မှာပဲဟုတ်ငယ်ချင်းဘာလို့ဒီနေ့တော့တင်လို့လိုက်ခဲ့ပါလားวะဒီညမှာရုပ်ွက်ရှိတယ်။လောင်းချေးသွားထမလို့မင်းရောဘိုးစိတ်ပါမှဖြစ်တာဘိုးစိတ်မပါရင်ဘာမှမဖြစ်ဘူး။ဒီစိတ်ဟယ်လိုညီလေးပြောမှာတော့စိတ်မကောင်းဘူးမင်းညကဆိုင်မှာလူတက်မှုဖြစ်ပြီးရုတ်တရက်ဆိုင်ပိတ်လိုက်ရတယ်ဘယ်နည်းပြန်ဖွင့်မလဲဆိုတာမပြောနိုင်ဘူးဒီတော့ညီလေးအခြားအလုပ်တစ်ခုရှာလိုက်ပါကိုတို့လည်းအလုပ်အရန်ရှုပ်နေတယ်ဒါပဲနော်ဘလို့ဖြစ်တာလဲကွာဟိုင်းညက်နေရတယ်ရော့ကင်လိုက်ဒီညဘွေးကောင်းတယ်ဘီခဲတဲ့အပတ်တုန်းကငါတို့တော်တော်ရလိုက်တယ်ဒီညလိုက်ခဲ့ပါလားကွာTake on. That's a good progress for a winner here. And here's Pedro to give Chelsea a flying start. Just over 30 တရားပီးတဲ့စိတ်ဓာတ်တွေကြပြီးမကောင်းတဲ့အရာတွေထဲမှာမလုံချင်လဲနင်းမျောနေခဲ့မိတယ်အကျွေးကြီးလည်းတင်ပြီးတော့ပို့ပြီးစိတ်ပြတ်လာခဲ့တယ်
မှမမြောက်နောက်ဆုံးကိုကိုကိုတက်တည်တဲ့အတူဖြစ်လာခဲ့တယ်ဒီကိုယေရှုခေါ်ကြည့်ပါတဲ့အတွက်သူကိုလုပ်ပေးခဲ့ပြီယေရှုခေါ်ကြည့်ပါခေါ်ကြည့်ပါတင်ကုန်စအလင်းပြည့်မထားငါသည်တင်ဤဖျားသခင်ထာဝရဖျားဖြစ်တော်မူ၏ဝင်လေး၍ပင်မသောသူအပေါင်းတို့ငါထံသို့လာကြလောငါသည်ချမ်းသာပေးမည်เอญีเล่ครูซายเปลี่ยนพื้นโลยาพี่เนาะอกุซายโกอจีซ้องเปลี่ยนพื้นมาซอรอญีเล่หลูหลูမျိုးတွေยังหลูတယ်ล่าซาแลอิงแท้2ซ่ายามเญีเล่มะแน่เปลี่ยนก็ซาพี่เอลุซิ้นโลยาพี่ญีเล่ดาเวเนาะ Grace, beautiful grace